ဘေဘီကိုလို့ကျွန်မတအားကြောက်တယ်ဖက်နေနေကိုကြောက်တာပေါ့နော်သူကလိုက်တာရမ်းကြမ်းတဲ့ပြင်သူ့ရဲ့ထွက်သမျှစကားတွေကအာကြမ်းတယ်တော်တော်ကြမ်းတယ်ကျွန်မစိတ်တည်တယ်အဲ့ဒီကားရိုက်တဲ့တောက်လျှောက်ပေါ့နော်ကျွန်မတော်တော်လေးကိုကြမ်းတာတော်တော်လေးကိုကြမ်းတယ်အဆင်းပေါ်ရောက်လို့ရှင်ထမင်းမဟာပြောလမ်းနေလျှောက်တာတော့အမတိပါမလို့လေအဲ့လိုမျိုးစိမ်းပေါ်မှာကျမဟိုကမဖြစ်ဘူးနော်အမကလမ်းလျှောက်တာတော့ထိုင်လို့ရှင့်အဲ့လိုဒူးထမင်းဆိုင်တော့မှအဲ့လိုဒူးပြီးပေါ်ပြီးတော့လေငါဘာဖြစ်သွားရလဲပေါ့အာဒါမျိုးတွေကျမအများကြီးကြုံပါပါကျမကနာမည်ကြီးရတော့ပါတော့အဲ့လိုမျိုးကျမတိတ်ပြီးတော့မသိဘူးရှင့်ကျမနားလည်းတိတ်ဘူးကျမတရုတ်ဆောင်မယ်တရုတ်ဆောင်ကျင်တရုတ်ဆောင်စစ်စစ်ပဲဖြစ်ချင်တာရှင့်အဲ့တော့ကျမဒီမဟာဒီဒီရင်သွေးမှာကျမကကျမတော်တော်ပြပြဝဝပေါ့နော်ပြပြဝဝသေုပ်ဆောင်ခွင့်ရရတယ်ထင်တယ်အဲ့လိုကမျိုးနေတယ်အဲ့လိုကမျိုးလည်းကျွန်မဆက်ပြီးတော့ရိုက်ချင်းနေရချင်းလိုင်းလည်းပဲကျွန်မလိုင်းလည်းပဲကျွန်မလက်ခံဖြစ်ပြီးဆိုရတယ်ကျွန်မအစွမ်းကုန်တော့ကြိုးစားပါပါရှင်ဟုတ်ကျမတို့အရင်တော့ဟိုဟာနဲ့ pressure တွေနဲ့မတူဘူးပေါ့နော်ကျမတို့ဒီဒီတခါတော့ဟိုသေုပ်ဆောင်တွေဟိုဧည့်သည်နှစ်ယောက်ဖိတ်ခွင့်ရှိပါတယ်အဲ့အတွက်လက်မှတ်ပေးရပေါ့နော်အဲ့ဒါနဲ့ကျမလည်းကျမရဲ့ဧည့်သည်ကျမချစ်လောက်ဆိုတော့ဧည့်သည်ပေါ့နော်အဲ့ဒါနဲ့ကျမဖိတ်ဖြစ်တယ်အဲ့သူကနေပြီးတော့လက်ဆောင်ပေးရဒါ dog baby style ဝင်ရှင်စပန်ထမင်းနဲ့ကျမဟိုမြင်လိုက်တာရမ်း surprise ဖြစ်သွားတယ်နော်အဲ့ကျေးဇူးတင်ပါတယ်ကျမလက်ဆောင်ပေးတဲ့အတွက်အော်ကျမတို့ကဒေါ်ဘေဘီကိုကျမလက်ခံပြီးရဲ့အချိန်မှာအာဝတ်စားစင်မှုတွေကိုလည်းကျမတိုင်မင်းနေသပင်ကအစပေါ့နော်တိုင်မင်းနေပြီးတော့ကျမကဟိုကအာလက်သေးတွေဆိုလို့ရှိရင်ကျမကအပြည့်မစိုးဘူးပေါ့ဟိုပြက်နေတဲ့ဟာမျိုးလေးပေါ့နော်အဲ့လိုမျိုးတွေကျမဖန်တီးကျင်တယ်လို့ပြောတယ်လက်ခံတယ်အာကွန်ဆာတာကတော့ဘုံတို့ကပြောတယ်ကွန်ဆာတဲ့ပုံစံကာရိုက်တာပေါ့နော်ပြီးတော့အိုင်လိုင်နာကိုအဲ့လိုမျိုးလုပ်ချင်တယ်ဆိုတာကိုပုံမှန်ပြောပြရဲ့ပြီးတော့ကျွန်မတက်တူးထိုးချင်တယ်လို့ပြောတယ်ဒီနားမှာလေအဲတက်တူးပေါ့နော်ရှင်ဘက်မှာဖြစ်ကျွန်မတက်တူးလေးလောက်ချင်တယ်လို့ပြောတော့အဲ့ဒါကြတော့ဟိုအဲ့လောက်ထိမသွားချင်ဘူးပေါ့နော်အဲကျွန်မလည်းပြောချင်တဲ့သဘောကတော့ကျွန်မလောက်ချင်တာကိုလည်းကျွန်မပြောတယ်အဟိုဘက်ကလက်ခံတာကြီးလည်းရှိရဲ့သူတို့လောက်ချင်တာကြီးလည်းကျွန်မပြောညှိနှိုင်းပြီးတော့လောက်ကြတဲ့သဘောကိုကျွန်မပြောချင်တာပါဟုတ်ကဲ့ပါဟုတ်ကဲ့ကျွန်မအဲ့ဒီအတွက်မေးလိုက်ပါတယ်အဘာလို့လဲဆိုတော့ကျွန်မအပိုင်း3ရောက်တဲ့အခါမှာဖတ်ကြည့်ရောကျွန်မမရိုက်တော့မရိုက်တော့ဘယ်နဲ့ကျွန်မပေးလိုက်တော့မယ်ပေါ့နော်အဲကိုညီထုတ်ခေါင်မမရကျွန်မဖုန်းဆက်လိုက်တယ်အဲကိုညီရေလို့ဒီကတော့မဆုံတော့ဘူးတော့ဘာလဲဆိုတော့ဒီဘေဘီကိုလို့ကျွန်မတအားကြောက်တယ်ဖက်နေနေကိုကြောက်တာပေါ့နော်အဲ့လိုဆက်ခါကျကျွန်မမရိုက်ဖြစ်တော့ဘူးဆိုပြီးတော့ဆုံးဖြတ်လိုက်ပြီးရဲ့ရှင်ဒါပေမဲ့အဲခုနလိုပေါ့ကျွန်မဘာဖြစ်လို့ရွေးရလဲဆိုတော့ကျွန်မသိကျင်တယ်လေခုနအမမေးတယ်ပေါ့နော်မေးတယ်ကျွန်မသိကျင်တော့မေးတော့ကိုအကူကတခွန်းနဲ့ပြောတယ်အမအောင်ယုံလို့ပါတဲ့ကျွန်တော်တို့မောင်နှမ3ယောက်လုံးကအမအောင်ယုံတဲ့အတွက်အမအောင်ဒီနေရာကိုပေါ့နော်ငားတာပေါ့အဲ့လိုပြောတဲ့အခါမှာကျမစဉ်းစားပါတယ်အဲသူများကတော့ကျမကိုယုံတာလေကျမလည်းကျမကိုကျမယုံတင်တာပေါ့နော်အဲ့ဒါကျွန်မကျမဒီကားလေးကိုကျမလက်ခံဖြစ်ပါတယ်ရှင်သူကာရိုက်တာအရမ်းကြမ်းတဲ့ပြင်သူ့ရဲ့ထွက်သမျှစကားတွေကအာကြမ်းတယ်တော်တော်ကြမ်းတယ်အဲ့လိုမျိုးအဲဒါကတီစာထဲမှာမပါတဲ့ဥစ္စာတွေရှိရပေါ့နော်အဲအဲ့ဆိုတဲ့အခါကျကျမဟိုပြောထွက်လုံနိုင်မှာမလားလုံနိုင်မှာမလားဆိုတော့ကျမတာဝန်တအားကြီးရလို့ခံစားရတဲ့ဆက်ကောင်ဖြစ်တယ်ရှင်အဲ့ဒါကြောင့်မို့ကျွန်မကြောက်တယ်အဲတကယ်ကျွန်မလက်ခံလိုက်ပြီဆိုတဲ့အခါမှာကျွန်မအများကြီးပြင်ဆင်တယ်ကျွန်မဒီကျွန်မဝတ်ပုံစားပုံတွေလည်းပြင်ဆင်တယ်ပေါ့နော်အဓိကတော့စိတ်ပေါ့နော်အဲစိတ်တင်ကျွန်မပြင်ဆင်တယ်အဲအများကြီးကျွန်မဒေါ်ဘေဘီအတွက်လုပ်ခဲ့ရတယ်အများကြီးရှင်ရှင်ဟုတ်ဒါပေါ့ရှင်အာပင်မနဲ့ကျွန်မစိတ်လှုပ်ရှားမှုတွေတအားများခဲ့တဲ့ကာပေါ့နော်အာဒါကဟိုတစ်ခါလုံးကျမပြောလို့ရှင်အပြောတွေကအရှိရောက်နေမှာဆိုလို့ကျမတိတ်ပြီးတော့မပြောချင်တာပေါ့နော်အာဒီကားကိုကြည့်ကြည့်လိုက်ပါဒီ series ကိုကြည့်ကြည့်လိုက်ပါအဲကျမခုနပြောတာတွေနဲ့ပေါ့နော်အာလိုနေမှာလားပိုလီမှာလားဆိုတော့သိရပါလိမ့်မယ်အဲကျမတော့ခုနပြောလို့ပဲကိုစားညံစွမ်းရှိတော့စူးစမ်းထားတာပေါ့ရှင်ဒီကားမှာအများကြီးပဲရှင်ကျမလေးဟုတ်ကျမမလုပ်ဘူးတဲ့အာအမူအရာတွေလုပ်ရတယ်ကျမမပြောဘူးတဲ့စကားတွေပြောရတယ်အဲ့ခါကျတော့ကျမတို့အများကြီးကြံတာကျမစိတ်တည်တယ်အဲ့ဒီကားရိုက်တဲ့တောက်လျှောက်ပေါ့နော်ကျမတော်တော်လေးကိုကြံတာတော်တော်လေးကိုကြံတယ်အဆင်းပေါ်ရောက်လို့ရှင်ထမင်းမဟာပြောလမ်းနေလျှောက်တာတော့အမတိပါမလို့လေအဲ့လိုမျိုးဆင်းပေါ်မှာကျမဟိုကမဖြစ်ဘူးနော်အမကလမ်းလျှောက်တာတော့ထိုင်လို့ရှင်အဲ့လိုဒူးထမင်းဆိုင်တော့မှအဲ့လိုဒူးပြီးပေါ်ပြီးတော့လေငါဘာဖြစ်သွားရလဲပေါ့
အဲဒါမျိုးတွေကျွန်မအများကြီးကြုံပါပါဆက်ရှိရပါရှိလို့မှအဲကျွန်မပြောတယ်လေဟိုကဟိုကဘုန်းရဲ့အဖေကဘေးနားမှာထိုင်နေအန်ကဲသမီးအန်ကဲပြောအောင်နော်ဒီရရရေးထားတယ်ကြောက်စရာကြီးပြောတော့မပြောတော့ဘူးဆိုတော့အဲ့လိုမျိုးပေါ့နော်အဲ့ဒါကတော့အမတ်တရားပဲ3-4ခါလောက်ပြောတယ်အန်ကဲကလည်းအမြဲတမ်းပုတ်ပြီးနားမှာမော်နီတာထိုင်ခြင်းနဲ့အန်ကဲသမီးပြောခိုင်းမြန်ပြီးကြောက်စရာကြီးတွေကြံသူတိုင်းဘယ်လိုသိထားရလဲမသိတော့ရန်ကျန်းနေကျမဟိုကလေကျမတက်နေတဲ့ international Bali school ပေါ့နော်အဲ့ Bali school ကြောင်းကျမနားလိုက်ရအဲ့ဒါဆိုကျမအဲ့နှစ်ခုလုံးကိုကျမဘာလန့်ဖြစ်အောင်ကျမမလုပ်နိုင်လောင်မာတော့ကတော့ကျမစောင်းဝဲတန်းတန်းကြီးနဲ့ကျမရိုက်တယ်ပေါ့နော်အာဒီမှာကျတော့ကျမကျောင်းပြည့်ရက်တွေလည်းများတဲ့ခါကျတော့လေအာကျမပါဠိကိုလည်းကျမကဟိုဖြစ်ဖြစ်မြောက်မြောက်ကိုတက်ချင်တာအဲ့လိုဆိုတဲ့ခါကျကျမအဲ့ကျောင်းနားလိုက်တယ်အာဟိုပေါ့အဲ့ရအဲ့လေးလာပြီးဝဲရပြီပေါ့နော်ဝဲလည်းမယူဖြစ်တော့ဘူးပေါ့နော်အဲ့ဒါနောက်တစ်ခါပဲကျမပြန်တက်မယ်ဆိုပြီးတော့ပေါ့နော်ကျမလုပ်တဲ့အလုပ်တွေအားလုံးနားပြီးတော့မှဒီရက်ဒီတော်ဘီဘီကိုဒီဇိုင်းမှန်မှန်ကျမဟိုစူးစမ်းခဲ့တာပါရှင်မဟာနဲ့တွေ့ရအောင်မလားဆိုတော့ကျမတွေ့ရအောင်မရှင်မဟာနဲ့လေကျမမလုပ်ဘူးတဲ့ဟာမျိုးလို့တော့ဒါတားကတော့ပြောထားတယ်ရှင်အဲ့တော့လေကျမရှင်ခုမှာဒါပေမဲ့ကျမဘာလဲဆိုတော့အခုတော့မပြောသေးဘူးပေါ့နော်ကျမတို့အလုပ်လုပ်ဖြစ်ရင်လည်းငါးလပိုင်းလောက်မှာပဲအဲ့ဟာအိုက်ကားလေးကစမှာဆိုတော့လေကျမဟာလေတရုတ်ဆောင်ရှင်နေသူဖြစ်တယ်ကျမတရုတ်ဆောင်စစ်စစ်ပဲဖြစ်ချင်တာဆိုဒါကအမားတို့သိပါတယ်ဒါကျမစလုပ်ကလေးကသူတို့နေနေဆိုတာအများနဲ့ဆိုတာကျမကနာမည်ကြီးရတော့ကတော့အဲ့လိုမျိုးကျွန်တော်တိတ်ပြီးတော့မသိဘူးရှင်ကျွန်တော်နားလည်းသိတယ်ကျွန်တော်တရုတ်ဆောင်မယ်တရုတ်ဆောင်ကျွန်တော်တရုတ်ဆောင်ဆစ်ဆစ်ပဲဖြစ်ချင်တာရှင်အဲ့တော့ကျွန်မဒီမဟာဒီရင်သွေးမှာကျွန်မတော်တော်ပြည့်ပြည့်ဝဝပေါ့နော်ပြည့်ပြည့်ဝဝတရုတ်ဆောင်ဝင်ရတယ်လို့ထင်တယ်အဲ့လိုကမျိုးနေအဲ့လိုကမျိုးလည်းကျွန်မဆက်ပြီးတော့ရိုက်ချင်သေးတယ်ရှင်လာရင်လည်းပဲကျွန်မလာရင်လည်းပဲကျွန်မလက်ခံဖြစ်ပြီးဆိုရတယ်ကျွန်မအစွမ်းကုန်တော့ကြိုးစားမှာပါရှင်ဟုတ်အဲ့ဒါတော့မြောက်လုံးလားမသိဘူးဒါပေမဲ့ကျမကြည်နေပါကျမအဲ့လိုပြောတဲ့အတွက်လေကျမကြည်နေတယ်ရှင်ကျမဝမ်းလဲတာတယ်အဲ့ဒါကြောင့်မို့လဲပေါင်းဖြစ်တာနော်နော်သူလည်းတစ်ခါလေးတည်းမြောက်ပြီးတာပေါ့ရှင်အဲ့လိုဆိုတဲ့ခါကျကျမကလည်းသူတို့လက်မလွတ်နိုင်ဘူးပေါ့ရှင်ဘယ်လောက်ဖြစ်လိုက်ရလဲဆိုတော့အိုက်ကားပြီးတော့လည်းပြတ်ပါတယ်အိုက်ကားပြီးတော့ဆွဲနေရတော့တောက်လျှောက်တော့မရှိပါဘူးအဲကျမကုန်းနဲ့ကျမတိတ်ပြီးတော့အဆင်မပြေဘူးကျမတကားလုံးသာပြီးသွားတယ်လေဟိုမမူးအဆင်မပြေဘူးဆိုတာသူနဲ့က close မဖြစ်သွားဘူးတငယ်ချင်းမဖြစ်သွားဘူးသူကလည်းကိုဥပဇတ်ထဲရောက်တယ်နမူးတော့တာပဲကိုကလည်းလဲနေရပဲပေါ့အဲ့လိုဆိုတဲ့ခါကျတော့သူနဲ့ကျမနဲ့ကားသာပြီးသွားရင်မချစ်လိုက်ဘူးအဲ့လိုဆိုတဲ့ခါကျတော့ဆက်မစားဖြစ်ဘူးပေါ့ချစ်တော့ဒါစားရင်စားဖြစ်နေဦးမှာပေါ့ဒီသဘောပြောတာပါဟုတ်ကဲ့ကျမဒီရဲ့ပေါ့နော်ဒေါ်ဘီဘီ character ကိုဒေါ်ဘီဘီဖြစ်အောင်ကျမအစွမ်းကုန်စူးစမ်းထားပါတယ်ရှင်အဲ့ဒီအတွက်ကျမကိုဝေဖန်မှ tissue ပေးပြီးတော့ကျမကိုအကြံပေးပါလို့ကျွန်မပြောချင်ပါတယ်ကျေးဇူးများတင်ပါတယ်ရှင်